လာပါရှင်ကျမဒီနေ့ပုံမှာပြထားတဲ့အင်ကြီးပုံလေးကိုချုပ်ပြမှာဖြစ်ပါတယ်ဒီအင်ကြီးပုံကတော့ဆက်ဝိုင်းကိုအခြေခံပြီးတော့သွားတဲ့အင်ကြီးပုံလေးပဲဖြစ်ပါတယ်ရှင်ဒီအင်ကြီးပုံကိုဆွဲဖို့လို့အတွက်ကျမဘာလိုအပ်တယ်လဲဆိုတော့ကိုယ်တိုင်းမှာခါအရှည်ရင်ပတ်လေပခုံးလက်အရှည်လိုအပ်ပါတယ်နော်ကျမတို့အခုခါအရှည်ကိုတော့ကျမတို့လိုချင်တဲ့အရှည်သတ်မှတ်ပါမယ်နော်အခုကျမကခါအရှည်ကို29လက်မှယူထားပါတယ်ရှင်ရင်ပတ်လည်ကိုတိုင်းတော့36လက်မှရပါတယ်အဲ့ဒီ36လက်မှကိုကျမတို့4နဲ့စားပါတယ်6လက်မှရပါတယ်အဲ့ဒီ6လက်မှကိုကျမတို့ပွားစာ1လက်မှထပ်ပေါင်းပါမယ်နော်အဲ့တော့ဒါရင်ဒီကျမတို့10လက်မှနဲ့ဆွဲပါမယ်ပခုံးကျမတို့ပခုံးအစွန်းတစ်ဖက်ကိုတိုင်းလိုက်တော့16လက်မှရပါတယ်ကျမတို့ထုံးစံတိုင်း2နဲ့စားပါမယ်8လက်မှရပါမယ်လက်အရှည်ကျမတို့တထောင်စစ်ထိအရှည်ကိုတိုင်းပါမယ်တထောင်စစ်ထိအရှည်ကကျမတို့17လက်မှရထားပါတယ်ဒါလေးကိုမှတ်ထားပါနော်အဲ့တော့ကျမအခုကိုတိုင်းနေရပြီဆိုရင်ဒီစဝိုင်းပုံအင်ကြီးလေးကိုဆွဲပြပါမယ်နော်အခုကျမကပိတ်စအစားပတန်ဆက်ကူပေါ်မှာဆွဲပြမှာဖြစ်ပါတယ်ပတန်ဆက်ကူပေါ်မှာဆွဲပြမှာဖြစ်တဲ့အတွက်ကြောင့်မလို့စကေးကိုတစ်လက်မကို1 cm ယူပါမယ်နော်အခုကျမတို့ပတန်ဆက်ကူကို4ခေါက်ခောက်ထားပါနော်အခုလို့ကျမတို့4ခေါက်ခောက်ထားပါပြီးရင်ဒီကျမတို့ခောက်ထားတဲ့ဒီအမှတ်ကိုအလယ်မှတ်အစမှတ်လို့ယူလိုက်ပါအစမှတ်လို့ယူပြီးရင်ဒီအစမှတ်ကနေကျမတို့ယူထားတဲ့ကိုရှည်29လက်မှတိုင်းပါမယ်ဒီကနေ29လက်မှတိုင်းပါမယ်ဒီကနေ29လက်မှတိုင်းပါမယ်တိုင်းပြီးတော့ကျမတို့ဒီဟာကို white ချပါမယ်စဝိုင်းပုံရအောင်အခုဆိုရင်29လက်မှပတ်လည်ရှိတဲ့စောင်းဝန်းတစိမ့်စာကိုကျမဆွဲထားလိုက်ပါပြီနော်အခုကျမတို့ပခုံးအကျယ်သတ်မှတ်ပါမယ်ပခုံးအကျယ်ဒီကျမတို့ဒီကနေပြီးတော့ဒီအမှတ်ကနေ8လက်မှရှိပါတယ်ကျမတို့တွက်ခဲ့တာအဲ့တော့ကျမတို့ဒီမှာ8လက်မှသတ်မှတ်ပါတယ်ပြီးရင်ကျမတို့ဘာသတ်မှတ်မလဲဆိုတော့လက်အရှည်ကျမတို့အခုပခုံးအမှတ်မှတ်ထားတာနေပြီးတော့လက်အရှည်ကျမတို့တကယ်တော့ကိုလိုချင်တဲ့လောက်သတ်မှတ်လို့ရပါတယ်ကျမကတထောင်စစ်အထိဆိုတော့ကျမ17လက်မှသတ်မှတ်ပါတယ်ဒီကနေ17လက်မှထပ်သွားပါမယ်နော်ဒါဒီကျမတို့လက်အရှည်ဖြစ်သွားပါပြီအဲ့ဒီလက်အရှည်ကိုကျမတို့ဘယ်အထိသွားမလဲဆိုတော့ဒီ8လက်မှနဲ့17လက်မှနဲ့နှစ်ခုပေါင်းထားတာ16လက်မှရပါတယ်ဒီနဲ့နှစ်ခုပေါင်းအကွာဝေးသည်16လက်မှရှိပါတယ်အဲ့ဒီ16လက်မှကိုကျမတို့အလိုက်တင်လေးယူသွားပေးပါနော်အောက်ဖက်ကလေးဒီမှတ်ကလေးတွေကိုခဏမှတ်ထားပါပြီးရင်ကျမမြင်းငွေးလေးနဲ့အလိုက်တင်လေးဝိုက်ပေးပါမယ်နော်ဒါကတော့29လက်မှပတ်လည်အရှည်ရှိတဲ့စောင်းဝန်းတစိမ့်စာပါအခုကျမတို့ကအခုလက်အရှည်ကိုသတ်မှတ်လိုက်ပြီဆိုတော့ဒီလက်အရှည်အတိုင်းလေးကိုမြင်းငွေးလေးနဲ့ဝိုက်ပေးလိုက်ပါနော်ကျမတို့တကယ်ညှက်ရမယ်ဆိုရင်တော့ဒီအမှတ်တွေကိုတကယ်ညှက်ပြီးတော့ချုပ်ရမှာပါပြီးရင်ကျမတို့လယ်ဘင်းမောက်ဖောက်ပါမယ်နော်လယ်ဘင်းမောက်ကသူဒီအရှေ့ချမ်းနဲ့အနောက်ချမ်းအကွာဝေးအကျယ်အတူတူပဲဖြစ်ပါတယ်အဲ့တော့ကျမဘေးအကျယ်ဒီကနေဘေးအကျယ်ကို4လက်မှသတ်မှတ်ပါမယ်အောက်ကို3လက်မှကိုသတ်မှတ်ပါမယ်နော်ကိုအဆင်ပြေသလိုသတ်မှတ်လို့ရပါတယ်အခုကျမတို့လယ်ဘင်းပေါက်ဖောက်လိုက်ပါပြီနော်ပြီးရင်ကျမတို့ဒါဒီအပြန့်လိုက်ကြီးဖြစ်သွားမှာပါဒီအပြန့်လိုက်ကြီးမှာကျမတို့ကဘေးချုပ်ချောင်းတစ်ချောင်းစီရှိပါမယ်ဟိုဘက်တစ်ချောင်းဒီဘက်တစ်ချောင်းဒီချုပ်ချောင်းစီကျမတို့ရိုးရိုးပုံမှန်အင်ကြီးတွေမှာလို့အတွင်းချုပ်ချောင်းမဟုတ်ပါဘူးဒီအင်ကြီးရဲ့အလှဘက်မှာပဲအပေါ်ကနေတင်ချုပ်မဲ့ချုပ်ချောင်းမှာအဲ့တော့ကျမတို့ရင်ပတ်လေတိုင်းခဲ့တာကျမတို့ကိုယ်တိုင်းတွက်နေမှာ10လက်မှရခဲ့ပါတယ်အဲ့တော့ကျမတို့10လက်မှအမှတ်ကိုမှတ်ပါမယ်နော်ဒါကျမတို့ရင်အကျယ်10လက်မှပါ10လက်မှဆိုတော့ကျမတို့ဂျိုင်းပေါက်အတွက်နေရာချန်ရပါမယ်ဂျိုင်းပေါက်ကိုကျမတို့ဒီအပေါ်ကနေဘယ်လောက်ချမလဲဆိုတော့လူကိုယ်တိုင်းပေါ်မှာမူတည်ပြီးတော့ချမယ်เนาะခန္ဓာကိုယ်အပိန်ဝပေါ်မှာမူတည်ပြီးချမယ်အခုရင်36လက်မှဆိုတော့ကျမက10လက်မှလောက်ချလိုက်ပါမယ်
ဒီပခုံးဒီမြင်းကနေပြီးတော့ဒီကို10လက်မှဆင်းမယ်ပြီးရင်ကျမတို့ဒီအမှတ်ကနေပြီးတော့ဒီကနေပြီးတော့ရင်းအကျယ်10လက်မှတိုင်းမယ်တိုင်းပြီးရင်ကျမတို့ဒီအောက်ထိချုပ်လာမယ်ချုပ်ရင်အောက်ဖက်မှာအနည်းဆုံး1လက်မှလောက်ခြံပြီးချုပ်ပြီနော်အခုကျမညှက်ချလိုက်ပါမယ်နော်အခုဆိုရင်ကျမတို့ဒီအင်ကြီးအတွက်ကိုကျမတို့ပုံစံညှက်ချလိုက်ပါပြီเนาะညှက်ချလိုက်တဲ့အခါမှာကျမတို့အခုချုပ်ရမယ်ဘက်ဒီကနေပြီးတော့ဒီပခုံးမြင်းကျမတို့ချထားတဲ့ဒီအမှတ်ကနေအောက်ကိုတစ်လက်မှခွာပြီးတော့တောက်လျှောက်ချုပ်မယ်ပြီးရင်ဟိုဘက်ဒီမဲ့လွဲမှာဆိုလို့ကျမတို့မိတ်တူကူးလိုက်မယ်เนาะအခုကျမပတန်ဆက်ကူမှာဟိုဘက်ဒီဘက်ချုပ်ရမယ်ခန္ဓာကိုယ်မှာချုပ်ရမယ်ချုပ်ချောင်းနေရာလေးကိုမိတ်တူကူးလိုက်ပါပြီကျမတို့အပြင်အလှဘက်ကနေပဲဒီအပေါ်ချုပ်ချောင်းလေးကိုဖိချုပ်မယ်เนาะဒီဘက်မှာလည်းဒီလိုချုပ်ချောင်းလေးတစ်ချောင်းဖိချုပ်မယ်အောက်မှာတစ်လက်မလောက်ကလေးအနည်းဆုံးခွာထားပြီเนาะပြီးရင်ကျမတို့ဘာလုပ်မလဲဆိုတော့ဒီချုပ်ချောင်းမဖိခင်မှာကျမတို့ဘာလုပ်မလဲဒီပတ်လေအဝိုင်းကိုကျမတို့ပီတင်လုံးရင်လုံးမယ်ဒါမှမဟုတ်ဖဲကိုရင်ကိုမယ်ဒါမှမဟုတ်ကိုလိုချင်တဲ့ဟာလေးတွေအလှဆင်မယ်ဒီလေပင်အဝိုင်းပတ်လေကိုလည်းကျမတို့လုံးကုတ်ပြီးတော့အလှဆင်လို့ရပါတယ်เนาะအခုဆိုရင်စဝိုင်းပုံကိုအခြေခံထားတဲ့အင်ကြီးပုံလေးကိုကျမချုပ်လုပ်ပြီးပါပြီဒါဆိုရင်ကျမတို့အပြင်ကနေချုပ်ထားတဲ့ချုပ်ရိုးချောင်းတွေပါเนาะကျမဒီရင်အကျယ်ကိုလက်မ20ထားပါတယ်ဒါမဲ့ကျမကအခုဒီလူရဲ့ကိုလုံးကိုကြည့်လိုက်တဲ့အခါကျတော့သူ့ရဲ့အောက်ကတင်မအကျယ်နဲ့ဒီလက်မ20မြင်းမြောင်ဆွဲပြီးတော့ကျမတို့ချုပ်ရင်အစင်မပြေလို့ကျမကဒီလိုနည်းနည်းလေးအောက်ဖက်ကိုနည်းနည်းဆွဲပြီးတော့ချုပ်ထားပါတယ်เนาะဒီအောက်အကျယ်နှစ်ခုပေါင်းက23လက်မှရှိပါတယ်เนาะအားလုံးစင်ပြေကြပါစေရှင်ကျေးဇူးတင်ပါတယ်